ကျွန်တော်ကအခုကျွန်တော်ခေဆန်ရဲ့ Lyrical Talk Season ကိုရောက်နေတာဖြစ်ပါတယ်။ဒီသချင်းနာမည်ကတော့ငှက်လို့ကျွန်တော်ပေးထားပါတယ်ဗျ။ကျွန်တော်ရဲ့ဒီ app နာမည်ဆိုရဲ Evan ထဲမှာပါတဲ့သချင်းတစ်ပုဒ်ပါဗျ။ဟုတ်။ဒီသချင်းကိုရေးပြခဲ့ရဲ့အဓိကအကြောင်းကတော့ကျွန်တော်တို့ဒီလူတွေကပေါ့နော်လူတွေအဲ့လိုအကူအညီတွေလိုနေတဲ့ကာလမှာပေါ့။အဲ့လိုဟိုခက်ခဲနေတဲ့အချိန်မှာတော့မှဒီသူတို့ရဲ့ကိုယ့်တစ်ပုဒ်လေးကိုကိုကြည့်ပြီးတော့သူတို့အတွက်ပဲသူတို့လှုပ်သွားတဲ့လူတွေပေါ့နော်အဲ့လိုလူတွေကိုပြောချင်တာလည်းပါတယ်နော်အဲ့ငှက်တကောင်တွေးပြီးအဲ့ငှက်နေရနေဘူးမျိုးခံစားလိုက်တာလည်းပါတယ်ပေါ့နော်ဆိုတော့အဲ့လိုကြောင့်ပြောအတူတူရေးပြခဲ့တာပါဗျာဟုတ်အိမရာရဲ့ညာနဲ့တို့ရောက်လို့လာတိုင်းဝေဟင်မောပြန်လာဝေးချင်းပြင်းမိတဲ့ငါစိတ်တို့အမြောက်ချင်နိုင်အကြောင်းမှန်းနေပါလာခဲ့ချင်းဘုံမင်းတို့ရောက်အောင်ပြန်တမ်းမင်းLittle girl, oh, ain't my nyane Oh, man, so yeah, my bashi ne She just me, yeah Ay, me yare nyare, wano Ay, me pyore nyare, ma Alu, dwe me de a dwe, wano Ay, me pyore nyare, ma Alu, yaw de khaare, ma Alu, kong yin yin, alu, piyan wa jen, wano Atau man ni, pa gen yin, alu, piyan wa jen, wano Ay, amye ma, alu Ay, kong yin, bo wani, di, ao go, ji yare, chay, ma Alu, ay, niya ni, ji yare, khanda jaka, blu miu le Alu,ပြန်သားရတဲ့ခံစားချက်ကဘယ်လိုမျိုးလဲဆိုတော့အဲ့ဒီအကြောင်းအရာလေးကိုဟုတ်ရေးထားတာပါဗျာဟုတ်ဒီလောကကြီးတွေကရုံထွက်ပြီးငိုဖြန့်ချလို့သွားခြင်းနဲ့လူတွေဟာကောက်ချက်ပြီးတပါသူထားကောင်းတလုံးလုံးမြင်ခြင်းနဲ့အတားရပြင်းနေတဲ့ဆိုတော့ဒီလောကရဲ့အနေရုံထွက်ပြီးတော့အဲ့ဟိုအမြင့်ကိုကျွန်တော်တို့သွားခြင်းနဲ့ဒီအခုကျွန်တော်တို့နဲ့ဆက်ဆံနေတဲ့ကျွန်တော်တို့နာမရှိနေတဲ့လူတွေကျွန်တော်မြင်ဦးနေတဲ့လူတွေကဒီကိုယ့်ကိုယ်ပဲကြည့်ပြီးတော့ဒီများတက်ပို့ပြီးတော့အဲလိုတာကျင်တဲ့လူတွေပေါ့နော်အဲလိုဒီများတက်ပို့ပြီးတော့နှင်းကျင်တဲ့လူတွေအဲလူတွေကိုကကိုအဲလိုအတကြီးနေတဲ့လူတွေပဲပြည့်နေရဆိုတော့ဟောရေးထားတာပါဗျာဟုတ်ပြီးတော့လူလူချင်းနှိမ်ချတဲ့ဘက်ကိုမှထိုးနှက်ခြင်းနဲ့ဒီထွန်းတရားကိုငါစိတ်ကိုရင်ယုံထွက်သွားရမယ်ဟိုမင်းငါငဲ့ရင်ဒီငါသိရချင်လို့ဒီလူလူချင်းအဲလိုထိုးနှက်ကြတဲ့လူတွေအဲ့အတကြီးကြတဲ့လူတွေကြားရတဲ့နေရုံထွက်ပြီးတော့အဲ့အမြင့်ကိုတက်သွားတဲ့ငှက်ကိုအားကြရဲဆိုရအကြောင်းရေးထားတာပါဗျာဟုတ်အတောင်ကျူလေးရှိကိုဆက်သွားခြင်းမုံနိုင်များချင်းစီလေးလွင်ခွင်ရရလူဖြစ်တဲ့ကနာမပင်ပန်းနေမောဟိုင်းနေပြီအတောင်မန်းကြီးကျိုးသွားခဲ့ရင်တော့မှအရှိကိုဆက်သွားမယ်အဲဒီလူဖြစ်ရတာကျွန်တော်တို့ပင်ပန်းနေပြီဗောနော်ဒီအမြင့်မဲကျွန်တော်ပြန်သွားပြီးတော့ငှက်ဖြစ်ရှင်နေဆိုတဲ့အကြောင်းအမျိုးဟုတ်ရေးထားတာပါဗျာဝေဟင်းနေပေါ်ဝဲတိမ်ဆိုင်နေပေါ်ဝဲငါဟာတယောက်တည်းပဲလီရီဆန်နေလေပေတီခံနေရဲ့ငါဟာတယောက်တည်းပဲကျွန်တော်တို့ဒီငှက်တကောင်ရဲ့အကြောင်းကိုရေးထားတာပါအဲ့ဒါဝေဟင်းမှာဝဲမယ်ဝေဟင်းနေပေါ်ဝဲမယ်တိမ်ဆိုင်နေပေါ်ကျွန်တော်ပြန်တန်းပြီးတော့အဲ့အကြောက်သေးပြန်တန်းနေတယ်ဆိုတဲ့အကြောင်းပါဟုတ်ဟုတ်အဲ့လိုမျိုးရတာပါဒီချင်းလေးကိုကျွန်တော်ကြမ်းကြက်တဲ့ဟိုနားထောင်နေတယ်ဆိုရင်တော့ကျွန်တော် international platform အနေနဲ့ YouTube channel မှာကျွန်တော်နားထောင်လို့ရပါတယ်ဟုတ်ကဲ့ကျေးဇူးပါ